စကိုင်းတိုင်းဒေသကြီးတွင်ဥပဒေကြောင့်ဆိုင်ရာမမျှတမှုတွေရွှေမြောက်ကိစ္စတွေလေယာဉ်ကိစ္စတွေအပါအဝင်မူရစေဝါနဲ့ပတ်သက်တဲ့ကိစ္စတွေမှာဥပဒေရနစ်နာမှုတွေရှိနေတာကြောင့်တရားဥပဒေစိုးမိုးရေးအဂတိကင်းရှင်းရေးနဲ့ပြည်သူ့ဘဝအေဂျင့်တာယာရေးအကူအညီပေးရေးကွန်ရက် LAPP ကိုအကူအညီတောင်းခံထားတာတွေရှိနေတာဖြစ်ပါတယ်။အဲဒါကြောင့်ဥပဒေကြောင့်ဆိုင်ရာမမျှတမှုတွေကိုကူညီဖြေရှင်းနိုင်ဖို့တရားဥပဒေစိုးမိုးရေးအဂတိကင်းရှင်းရေးနဲ့ပြည်သူ့ဘဝအေဂျင့်တာယာရေးအကူအညီပေးရေးကွန်ရက် LAPP စကိုင်းတိုင်းရုံးကိုရွှေဘုံမြို့မှာဇန်နဝါရီလ28ရက်နေ့ကဖွင့်လှစ်ခဲ့ပါတယ်။ပြည်သူဘက်ကဥပဒေအရပြည်သူနဲ့နာနေတာကိုတော့၎င်းပြည်သူပြည်သူချင်းဖြစ်နေတဲ့ပြည်ပက္ခကိုတော့၎င်းကျွန်တော်ဖွဲ့ရအရေးယူဖို့တဲ့နှစ်ဖက်ညီနိုင်ဖြည့်ရှင်ပြီးပြည်လည်ဖို့အတွက်ကျွန်တော်ညီနိုင်ဆောင်ရွက်ပေးမယ်အခုညီပေးမယ်အဖွဲ့ပဲဖြစ်ပါတယ်ကျွန်တော်မှာအရေးယူရမယ်အခွင့်အာဏာလည်းကျွန်တော်မှာမရှိပါဘူးဒေသခံပြည်သူတွေအကူအညီတောင်းခံထားတဲ့ပေါ်တရားဥပဒေအရစုံစမ်းဖော်ထုတ်ဆောင်ရွက်ပေးသားမယ်အပြင်ဥပဒေပညာရှင်အတက်ပညာရှင်သက်ဆိုင်ရာတာဝန်ရှိသူတွေနဲ့ပူးပေါင်းပြီးဆောင်ရွက်သွားမယ်လို့တရားဥပဒေစိုးမိုးရေးအဂတိကင်းရှင်းရေးနဲ့ပြည်သူ့ဘဝအေဂျင့်တာယာရေးအကူအညီပေးရေးကွန်ရက် LAPP ဘူဥက္ကရာကပြောပါတယ်ဒီဥပဒေပညာရှင်တွေဟောပေါ်တော့အတက်ပညာရှင်တွေတက်ပညာရှင်တွေခုကအခုပြောသွားပြီးတာရှိပါတယ်အဲ့ဒါတွေနဲ့ပူးပေါင်းပြီးတော့အခုတို့ကြိုးစားပြီးတော့ဟိုပြင်ဆင်တဲ့ပြင်ဆင်တိုက်တဲ့ကိစ္စတွေသက်ဆိုင်ရာအားလုံးပဲအစိုးရအဖွဲ့ရှိဘူးအခုတို့တရားဥပဒေစိုးမိုးရေးအဂတိကင်းရှင်းရေးနဲ့ပြည်သူ့ဘဝအေဂျင့်တာယာရေးအကူအညီပေးရေးကွန်ရက် LAPP ဘဟုကို Stock Home ငြိမ်းချမ်းရေးဆုရှင်ဆရာတော်ဦးတော်ပိတဦးဆောင်ပြီးဘိုးနာယကအဖြစ်ဒေါက်တာဦးကိုလီဘိုးဥက္ကရာဖြစ်ဦးအောင်အောင်ဦးအပါဝင်အဖွဲ့ဝင်၉ဦးနဲ့2018ခုနှစ်စက်တင်ဘာလကစတင်ဖွဲ့စည်းတည်ထောင်ခဲ့တာဖြစ်ပါတယ်ခင်ဗျာ